नहीं दादा नारायण ने नरवा यहाँ अच्छा से चाहन उड़ो वहाँ को दादा कर ठाउं तो ऐसे से ली को नहीं थे नॉन को लावे जो ली या करने ने ठाउं ने सब दमन इजला सी एक ने नहीं ने अरे भी भाव इधर उठाओ अरे जिधर ठाउं जाना कुछ आदमी का तो सर उठा रहा है मुझे दिन माने टमास को बांग ने सो
你要不要拿下来？老高为主，查到啥子下来比较急？老板啊，我们要做饭呀的，滴滴滴，滴到，老松的，他的娃都，阿都没事。现在啊，从马路木道上来，看到的老婆的大，大妈打了车，看到的老婆的大，大妈打了车，你让我哎，那告诉我。多巴个哇，同样刷不下的，一滴滴，一道龙那边嘛，他的话阿龙多耶，许多那边，谁阿的苏，许多木多长嘞，他的话没脑大呢，他的话没脑大呢，你多木耶。老板啊，王，后面刷牌呀的，一滴冰，一道，这啥地方？你的呀我，白茶青青，地面那木多长嘞？好长，好长，你的木易。老板啊，王，后面刷牌呀的，一滴冰。一道红豆炒手呢，一种的木豆浆呢，八个碗，八个碗米罗木一，蛋蛋，土阿拉罕阿萨，八个碗松西多，红豆古巴多呢，一种的木豆，那是阿培亚哦，阿哈。啊哈，别啊哈嘛，啥都想不起来，然后巴肚来，过年的喏，啊的啊哈，啊的味道的，红茶米，有的面咯，拉手摸月，吃喝不脏，姑娘蛮笑，啊的娃也是个呀，对你也唱。
สมาดอมูดอจังเลยอนุตรบุรีดาธรรมตะไลดีอนุตรบุรีดาธรรมตะไลดีมีดอมูอีทบากาวาพระเมตตามยาดีอีดีบีอีโดนุนัตยามาตัตวาโดอาลองโดอีชิดวาลันเปียสยาดาสุพี่ดอมูดอจังเลยตัทาดิวะมะรุตานะตัทาดิวะมะรุตานะมีดอมูอีทบากาวาพระเมตตามยาดีอีดีบีอีโดอิสาเลวาเมียเมียตยาโกปัญจาทินทินอิมินโนมุโดจังเลยปุโดปุรามีตอมุอิรบากาวาโทเมตเวยาดิอิดิบิอิโดบุโดชะโสเนอิโสโดมุโดจังเลยบากาวาพระกามีโดมุอิดาทวลาสาอะปะกาวาอะสงสีโดกงโดกวาเนอิสงโดมูโดเจโซมยาโกอะหังพะยาทวิโดดีกุนามิโยเดเนโนแลสงโมยเวชีโกปูซาผู้ญาณมันชอกระบายกระบายอิสเมียกระบากาวาพระเมตตาเมยาดีอีดีบีอีโดอาลองโดตะตาวาโตโกอะรุมาชีอินเจอาသောမတော်မူတော်ကြောင့်လေအနုတ္တရပုရိယဓမ္မတရတိအနုတ္တရပုရိယဓမ္မတရတိဤတော်မူဤတော်မူဤသဘာဝဝဘုရားသဘာဝတိဣတိပိဤတော်ရဏတရားမတတဝါလုံးတို့ဤစေတော်လားဗျာဆရာတဆုဤတော်မူတော်ကြောင့်လေตถาเทวมรุฑานังตถาเทวมรุฑานังมีดอมูอิตบกาวาพระตะเวยาติปิติปิอีโดติสาเลวาเมตยาตอเมตยาโกปัญจทินทินปิมินโนมุโดจังเลยพุทธาพุทธาพุทธามีดอมูอิตบกาวาသောမေသောယာတိဣတိပိဣတုဘုံတော်ချုပ်ဆောင်နေပြီးဆုံးတော်မူတော်ကြောင့်လေဘဂဝါဘဂဝါမီတော်မူ၏တံဘောအလံသာဘဂဝါအဆုံးစီတော်ဘုံတော်ဘဝကိုပြီးဆုံးတော်မူတော်မူมูดาเมซาเบียโกอะฮาเยราบิโดเรโอนามิยูเตรมเยโนละซงโมเยชิโกบูซาคุญโยมันจอกระบายเบียโอบะเกวาโอบะกาวาโคเมซาเบียดีอีดีบีอีโดอะลองซงโดตะวาโตโกอะดุมาจีเยเจอองสมารามุโดจังเลยอะนุรบุรีดาธรรมตระดิอะนุรบุรีดาธรรมตระดิมีรมุยตบกะวาคุณแม่ตบยาดิอีดีบีอีโดนุนะเปียมาตะระวาอะลองโดอี
Yeah.
是吧？别偏了，别往那偏了，别搞了。直接那啥样子？在谁家呢？在哪呀？不拉年明呀？顺路阿舅，平安舅，得顾及大花。在谁家呢？在哪呀？不拉年明呀？新年诞生，九寿亲，开平垂烟家，一马当一马爱面，一马爱面。明年多，也把谁把也救我啦？哎，你这。那谁先啦？先哪呀？我哪年明年？叫苏青。新年诞生，九寿亲，可别去烟家，一门一年，来一年多，一年多，谁把一救了？那谁先了？钱大爷，不拉年明年，新年诞生。叫小青，开瓶吹烟嘎，一门一面，另一面多，谁把一救了？大先生啦，钱大爷，不拉年明年，春节诞生，叫小青，开瓶吹烟嘎。亲们个娘，里面多，谁把一救了？新诞新新郎，钱大爷，把那年比年，新结诞新，叫做亲，可别吹烟个，你们个娘，里面多，谁把一救了？这谁亲了？钱大爷，老年病呀，老年病呀，春节担心，交租金，可别吹烟个，一买个娘，人面多，谁把一救了？谢谢了，钱大爷，钱大爷，大年明年，新节诞生，叫做亲，开门就烟卡，一门个娘。今年多，生个野球了，马上，我们家都。大先生了，钱大爷，腊年明年，新节诞生，叫做亲，他去演个。你们个娘，今年多，生个一出了，你就还为么好不干净？Thank you.
再见新了。陈大爷，不拉年没年，身体担心，多少钱？他没出现啊，给妈个面，没面多，谁把一揪一把一揪来？大先生了，陈大爷，不拉年没年，身体担心。交道亲，开门出烟嘎，一门个年，里面短，再把一揪拉。再谁亲了？陈大爷，俺老年没娘，现在担心，交道亲，开门出烟嘎。一门个娘，里面多，再把一揪拉。谢谢您了，陈大爷，老年人家，心切担心，小子亲，阿卡去眼卡，小心去眼卡，一门个娘。人面多，谁把一揪拉？谁把一揪拉？谁把一揪拉？陈大爷，俺娘们家，今天咱一起多少斤？一起量量看，一量量一量，一量一量，一量一量。来啥？中国万里，一万公里。黑鸭子呀，吉林的啥？恁老啥的？恁大牛角？恁奶奶的？新街大爷，万丈峡谷，山高菩萨，你把满月，你当把有什么呀？阿兰萨，中国万里，一万丈的，黑鸭子呀。吉林的人，面条刷饼，南大牛卷，龙镇的地，新街的爷，饭庄面糊，茶客不杂，内山满月，玉莲花也行不呀？阿兰萨，古瓦尼，伊瓦苏林，贝亚新亚，吉林的人。面条大饼，南大牛卷，龙镇大地，新街大爷，板桥面糊，沙街菩萨，内边满月，六大八爷行不呀？阿兰萨，我问你，你话说的，谁呀谁呀？吉林的啥？面条大饼。南朝金楼，攀登危机，搬路酒，都没有亚南的，都没有。搬路喇叭，把我摇一，看那个砖，
担心看那个队，担心别的，难受跟路，看队摸鸡，半路就都没有亚难的。半路喇叭，我话有意，看那个队，担心别的，难受跟路，看队摸鸡。半路就也没有亚难，都没有亚难的。半路喇叭，我话有意，看大鼓队，担心别的，难做跟路，看队摸鸡，半路就都没有亚难的。半路喇叭，不话有意，看那个准，担心别的，难道跟路，看准担，看你担心。看准危机，半路就。都没有亚难的，半路喇叭，有意啦，半路喇叭，我有意。我话有意，看那个准，担心别的，难说跟路，看准摸鸡，半路就都没有亚难的。半路喇叭，我话有意，看那个准，担心别的，难说跟路，看准摸鸡，半路就。半路喇叭，不话有意，看那个准，担心别的，难道跟路，看准，危机。半路就都没有亚难的，半路喇叭，我话有意，看那个准，担心别的，难说跟路，看准危机，半路就都没有亚难的。人头照片，电话表卷，农村来的，亲戚大爷，没照面糊，啥干部啊？你爸妈有？路上发现什么呀？人是，我过完年，电话通的，不要钱啊，一年多啦，人头照片。让我瞄准，兄弟来的，亲家大爷，是米罗灭火，啥个不杀，黑山马月，乌山马月先不要。阿丹山，不过万年，一万多年，一下心啊，吉林大大，面都大平，让我瞄准，兄弟来的。人家大爷，神秘照面孔，啥个不杀，那边满月，就在把一身飘。阿兰子，我问你。
要买什么呀？哎呀，怎样？谁他几句？西木，西木裂板，西木。如丹多家住，石库曼达，娘娘那住，一零一，谁偏偏娘记住？白牙心啊，谁他几句？西米裂板，如丹多住，石库曼达，娘娘那住，一零一。陪陪年纪住，陪牙心啊，谁他几票？西米列班，卢丹道主，石库曼达，年纳那苏，吉林一，陪陪年纪住，陪牙心啊，谁他几票？西米列班，卢丹道主。石库曼达，娘娜那苏，吉林一，偏比娘比都。白牙山啊，谁打地主？西米列班，卢丹道都。石库曼达，娘娜那苏，吉林一。撇比年纪都哎呀谁啊谁他记住谁你脸板路的走路谁不买的
ဘုရားရှင်အားစိတ်ဓာတ်ကြည်ပြုစင်မီလေပန်းတူတန်တော်သူစကုမတာညာနာဆူကြည်လင်ဤဖြစ်ပြီးညာကြည်သူစင်မီလျာပန်လူတန်းတော်သူဇကုမန္တာညံသူနဆုကြည်လင်ဤဖြစ်ပြီးညံကြည်သူတကယ်ရအချပေးတဲ့စာတွေကနောက်တစ်ခြားစရာမလိုအောင်ရနေမှာပါ။နောက်သူတို့ဟိုချောင်းရဲ့ဒီဇိုင်းနဲ့ချင်းကုန်တယ်အဲ့ဒါ။ရချပေးတဲ့စာအောက်ဆက်ပြီးလိုက်စမ်း။အတော့ဆက်နေမှာစာတွေပြည့်အောင်မင်းမချတော့စရာရောမရကြပါအားလုံးကျေးဇူးကြံရရတော့စာကြည့်ပါတော့ဖတ်တတ်မှာနော်ဖတ်တာချောင်းအောင်ဖတ်နိုင်တော့မရဘူးစာကြည့်ကြတော့ငူးမှာကျေးဇူးငါသာဘလို့လဲအဖြစ်တယ်သူစရာသင်ပြီးမလို့ပြရစရာသူစရာရဲ့သူစရာရဲ့ဘာရသေးလားသူစရာဟုတ်သူစေကာကံတော့မာသာနာတိပါတာသမေရှင်မာအာရဏာနာကုဏ္ဏမာသံသောရံမောကျေမာဣဒုံမပြုဆောင်မာကွာဆောင်မာကွာဘုဇိကံတိပါမူတာဝါရံအညာခြင်းမာဒုနာဝါစာကွဲကြရောခုံချောတာသောသာစေကြဉ္ဉာဏသဗ္ဗဗလာပါจุမေဖြင့်ပြည့်စင်နာရာမောဣလေဟုမပြုဆောင်ပါဝါဆောင်ပါဝါဒုစရမနောကံသုံးပါအဘိဇံသမတရားလုစင်နာရာဘာရစေမာတေပြတ်တ်ရှင်တတ်တာမိစ္ဆာဟိဒိဋ္ဌိမာအယုမဇုမာရာမနောကံမှုတခါရတော့မှာဦးစကံလေးပါမနောကံသုံးပါဆယ်ပါဒါပြတာနော်ဒါဒီဇလန်ရရတော့အဲ့ဒါသိပြီးသားပါပဲပြောစမ်းလို့ရှင်းတော့ငါတော့ဒါရီမှာနာရဝင်တစ်ထည်ကျောင်းတကနာရဝင်တစ်ထည်ရှိတယ်ဒီမှာအဲ့ဒါတည်းကြီးကဇေရုံကျောင်းလိုက်တော်ကြီးတော့54ကတိမွေဘလောက်54ကတိကိုရခံပြီးတော့ကျောင်းကြီးဆောက်တယ်ဗျာဘုရားနဲ့တန်ခါတယ်သူကအများနဲ့ကျောင်းကိုတရက်ကိုအဲ့ရအောင်သူကသုံးချိန်တော့သွားမနက်တစ်ချိန်နေ့တစ်ချိန်ညနေပိုင်းတစ်ချိန်တရသုံးချိန်သွားတယ်မနက်ခင်းဆိုတော့တော်တော်လေးပါလို့တဲ့အချိန်အာရုံစုံကတဲ့အချိန်သွားသူကြောက်ဆုံးအာရုံစုံကတဲ့အချိန်သွားရင်မှသူကစားရာခုလိုပါလို့ဆံပြုတ်တယ်လို့ပြောနေပိုင်းကျတော့သူကဘာလို့သွားတယ်လဲဆိုတော့နေ့လယ်ပိုင်းချော်ရီတို့ပါရစ်နည်းနည်းပိုင်းတော့ပန်းနဲ့သားတွေယူပြီးတော့သွားတာဘုရားပူဇော်ဖို့ရအဲ့လိုသွားရစ်တဲ့တော့
ီလိုလားတရရလူရင်းတိုင်းရင်နဲ့ဆင်းရဲသွားဆင်းရဲသွားဆင်းတော်တော်ဆင်းရဲသွားသူခုခေတ်တော့ဘာနေပါရဲမရှိတော့တော့ငွေတို့သမြေကြီးထဲမှာမြှောက်တာမြေတမြေထဲမှာအဲ့ဒါကြီးတိုက်စားလို့မြေတွေကပြိုကျပြီးတော့ပါသွားတယ်မြေကမ်းပြေးသွားအဲ့ဒါကအားသာလေးကတည်းကမဆတ်ရှိကတည်းကပြပါသွားတခါဟိုသူများတွေကချီးသွားပြန်မပေးလို့မလဲငွေတွေကဆုံးအဲ့ဒါဆင်းရဲဆင်းတော့တထေးကြီးရဲ့အိမ်မှာစတုထတကားမှာဆောင်းတဲ့နတ်ကမိစ္ဆာလေးထိနတ်ခရတာတော်မကြီးညိုဘူးနတ်နတ်တိုင်းကြီးညိုတာမဟုတ်ဘူးဗျသူကဘာဖြစ်နေလဲဆိုတော့အဲ့နတ်ကခရနတ်တံငါတွေလာလို့ရှင်သူကအိမ်ပေါ်ကနေဩဟောတကားပေါ်သူ့နေရာဆင်းဆင်းပြသူ့ပိတ်မှာတကားပေါ်ကဆင်းပြရဆိုတော့တကားကြီးပေါ်ခွာပြီးထိုင်နေတာမဟုတ်ဘူးနော်တကားကိုအမေပြုတ်ပြီးတော့သူ့ပိတ်မှာသူ့နေရာတက်တက်ရှိတယ်သူ့အိမ်မှာတကယ်တမ်းကနော်သူ့ဘိမှာတကားပေါ်မှာရှိတာဆိုသူကဘိမှာပေါ်မှာတော့ဆင်းဆင်းပြေးရတယ်နတ်ကဘိမှာပေါ်မှာတော့ဆင်းဆင်းပြေးရတယ်အဲ့တော့သူကအလုရှုပ်အေးလို့အေးစိမနေရဘူးဘိနတ်ကတော့ကြာဖရားကြွလာလိုက်ဆင်းလိုက်ရကလေးတွေခေါ်ပြီးတော့တော့ကြာကိုရော်တွေဝင်လာလိုက်ဆင်းလိုက်ရတယ်ဆိုတော့နတ်ဆိုတာသူစဉ်းစဉ်းနေတော့အေးစိစိနေစင်တာလေသူကလည်းနော်ဖရားနဲ့တကားတွေကြွတဲ့ခါကျတော့အဲ့ထက်ကမနေနိုင်ဘူးနေနေတော့သူကဆင်းဆင်းပြေးရတာခဏခဏနာရီတွေရတဲ့တာနာကြည့်ရတာသူ့အိမ်ကတော့လည်းဝင်ကြီးထွက်ကြည့်နေတော့အချိန်မရဝင်ထွက်နေကြဘူးတောင်းတကကြီးအိမ်ဆိုတော့အဲ့ဒါအဲ့ဒါကိုနှက်ကမကြိုက်ဘူးဒီကူရော်လေးခဏခဏလာအလုံးရှုပ်တယ်ငါစိန်ပြတ်တယ်နှက်ဘာပြတ်နေအဲဒီစနေ့ကလည်းပေါ့အေးပြတ်တယ်ဟာခဏခဏလာနှက်ကကောင်းကောင်းမအေးရဘူးလားနှက်ကကောင်းကောင်းမအေးရအောင်အစမပြေဘူးဖြစ်နေတယ်သူကလားနှက်စိန်ပြတ်တယ်အဲ့ဒါလည်းအဲ့နှက်ကဘယ်လောက်မို့အာနာအဲ့နကအဲ့နာရတထေးကြီးကိုသွားပြောတယ်ဒီချိန်တော့အခွင့်ကောင်းမယ်သူအခွင့်ကောင်းချောင်းမယ်ဘယ်အချိန်ဒီတထေးကြီးကိုငါပြောရမလဲဒီကတော်ဒီမကောင်းချောင်းနောင်ကတော်ဒီအိမ်မလောက်အဲငါသွားပြောမယ်သူဒီနေ့အခွင့်ရမယ်တထေးကြီးကိုဘာဖြစ်နေလဲဆင်းရဲဆင်းရဲတော့တနေ့မှာအိုးဦးဇင်းတို့နာရတထေးကြီးအဲ့လိုကောင်းတဲ့အချိန်ညာကြီးပေါ့မိရလည်းမှိတ်ထားတဲ့အချိန်နတ်ကဒုံးဆိုနာရတထေးကြီးအိတ်ခန်းထဲရောက်လင်းထိုင်တယ်အကန့်ကိုလင်းထိုင်ဟာခမရတဲ့နတ်နေပြလို့နေသူပြောသူပြောတာရုံမလားဟမ်ဟုတ်လို့လားအခုကလူတွေကမမြင်ရတဲ့နတ်တော်ရုံနေကြာနော်ဂရောဝဲကောင်းမမတင်လောက်နေစီးပြီးရုံနေအသေးကိုရုံနေဒါနဲ့ရုံနေလူတွေပါရမလားရုံသလားရုံလားနတ်ကလည်းပုရုဇေမယ်နော်ကောင်းတဲ့နတ်ရှိတယ်မကောင်းတဲ့နတ်ရှိတယ်နော်ခွေရအရပလဲဆွဲပြီးတော့တောက်နေတဲ့နတ်လည်းပြတာကခေါင်းပေါ်တင်းပြီးလောက်ချင်းနေကြတာဒီမှာနာရဘေးတထေးကြီးစီကိုနတ်လာတာနတ်ကခါရကိုယောင်ကွာတွေပြတယ်ဟာနတ်ကအဲ့လိုပြလိုက်တော့ခါရနာရဘေးတထေးကြီးကဟဲ့အရှင်ဘုသူ့လဲဘယ်နတ်မင်းလဲမကြီးလားဟာဘယ်နတ်မင်းလဲတော့မပြောနဲ့ကျောက်ကဂျန်တထေးကြီးရဲ့အိမ်မှာ၄ခုမြောက်တကားကိုစောင်းတယ်တကားစောင်းနတ်မင်းဒီမှာပစီပုံပြရတာပစီပေါ်တာနတ်ကအပားမဲနေတယ်ဘောနော်။မနတ်ကသားပြုံးမလား။အဲ့ဒါနဲ့သူအဲ့နတ်ကဘယ်လိုဖြစ်သွားတော့ဆိုတော့ဇင်းနဲ့ဒါစင်တဲ့ဘာကြောင့်ကိစ္စနဲ့လာတယ်လဲ။အထွေးကြီးကိုစောစောရတာပြောရင်ရုံမမဟုတ်အဲ့ဒါမပြောတာအခုတော့ပြောရအောင်မယ်။နော်။ကို့အချင်းချင်းကို့ရင်ဆောင်တဲ့ကို့ဟလာကို့အင်ရှင်ရဲ့အကျိုးစီးပွားအတွက်ပြောစရာရှိလို့လာတာအမဲလောက်စားမှာဘာပြောပြောစရာရှိလဲ။တတိယလည်းသူစီဝိုင်းတွေကကြပြီးတော့စီဝိုင်းတွေကကြပြီးတော့အကျွေးတွေကလည်းပြန်မဆက်ပြိတာတဲ့ဥစ္စာတွေကလည်းရင်မျောပြီးပါဆိုတော့ဘာမှမရမရတော့တော့စိတ်ပြက်တယ်အနာရတဲ့ရနာရတဲ့ရဘာပြောနေတာတော့ဘာပြောရမှာတော့တဲ့အဲ့လိုတွေလှူလှူနေလို့မဟုတ်ဘာဖြစ်တာလဲဆင်းရဲတာဟုတ်လားခင်ဗျာသူပြောတာမှန်လားတကယ်လူလို့ဆင်းရဲတယ်ဆိုတာမရှိဘူးနော်အနာဂတ်ရေးကဖရားနဲ့တံခါးတွေကိုလူတာကွာသူလူတာဆိုင်းလည်းမပါဘူးဝိုင်းလည်းမပါဘူးအလှပြင်တာလည်းမပါဘူးပုံမှန်လူတာမနှက်ခင်းဆိုရင်ကြောင်းမသွားတဲ့အာရုံဆုံးကတ်တယ်နေခင်းဆိုရင်အဖျော်ရည်တွေပါတယ်ကတ်တယ်ညနေဆိုရင်ဖရားစီမှာပန်းကတ်တယ်ပြီးကြတော့ကြောင်းတော်တံခါးတွေလိုအပ်တဲ့ဥစ္စာအဲ့ဒီခေတ်တုန်းကဆိုလို့ရှိရင်ဥစ္စာတို့အချားဘူးတာနော်အနာဂတ်ရေးများ
နတ်တကင်းလာပြီဆိုကိုရင်လေးတွေကသူတို့အဘာကြီးကြောင်းလာတယ်လို့ပြောတာနော်ဟာတခါကြီးတခါကြီးဖက်နေပါသလားမာတခါကြီးဖြောရေးပါသလားတခါကြီးတင်ငါပါသလားနဲ့အဲ့ဒါဒရန်ဒရီယာသူ့လက်ထက်မှာဟိုတော့ကတော့သူတို့ဟိုကလေးတွေဆိုရင်အဲ့လိုပဲနော်ကိုအေးကမိဘတွေပါလာပြီဆိုလို့ဆိုရင်ဟာအမေမုံပါသလားဘာတောင်စိတ်ဝင်စားတယ်မလားတော့ကြည့်တယ်နော်အဲ့လိုပဲနာရန်ဒရီယာကြောင်းမလာပြီဆိုလို့ဆိုရင်ကိုရင်လေးတွေကသူတို့အဘာကြီးကြောင်းနဲ့ဝင်လာတယ်လို့ပြောတယ်နော်စားတယ်မှာအဲ့လိုပဲနော်ဘယ်ဘာသာတွေကမန္တတရကြီးနဲ့ဒီကိုရင်ចောင်းတာတန်ခါတွေနဲ့တကယ်လို့နော်မိဘနဲ့သားသမီးတို့ပဲတကယ်လို့တအားရင်းနေကြတာဒီလိုကလေးတွေဆိုရင်အဲ့ဒါနော်ရမန္တတရကြီးကဘုရားရှင်ညနေစံချော်ရေးပေါ့နော်ဒကာကြီးကစားတတ်တယ်နော်ခုခေတ်လိုမဟုတ်ညနေခင်းအစားထမင်းတော့မကျွေးဘူးညနေထမင်းကျွေးတာမဟုတ်ဘူးလားမားတယ်လားနော်ညနေဆိုဖြော်ရေးပေါ့ဖရားတော်ဆိုရင်တော့ပန်းကတ်တယ်အပြရကိုရင်လေးတွေမားလိုက်တဲ့သင်္ကန်းတို့ဖဏတ်တို့ခွေးတို့စားအုပ်တို့ဘောပင်တို့ဝါစားအလားမလေးတွေပေါ့နော်သူကယူလာယူလာပြီးလှူလာဒါចောင်းတာကြီးဆိုတော့အဲ့ဒါကအဲ့နာရမင်းတို့ကြီးအဲ့လိုပဲလှုပ်နေတာသူလူတာကတကယ်လိုအပ်တဲ့နေရာကိုသူကြောက်တယ်တကယ်လိုအပ်တဲ့နေရာကိုလှုပ်တာဆိုင်းလည်းမပါဘူးဝိုင်းလည်းမပါဘူးပြင်နာစင်တာတနခါလည်းမလိမ်ဘူးဘာမှဟဲ့ဒီဟန်တယ်လဲမရှိဘူးကြောက်လာလဲနာရမင်းတို့ကြီးကြောက်လာတာကဘာရွှေတွေငွေတွေမှထုတ်တယ်လဲဝတ်စင်လာတာမဟုတ်ဘူးရိုးရိုးပဲလာတထေးကြီးပဲနော်ငွေကိုကြေပေါင်းများစွာချမ်းသာတဲ့တထေးကြီးသူတို့ခေတ်ကငွေနဲ့နော်ငွေကြေပေါင်းများစွာချမ်းသာတဲ့တထေးကြီးပဲဘာဟဲ့ဟန်မှမရှိဘူးအများကြီးပဲသူကကိုယ်တော့ဝတ်သိမ်းပေါင်းပေါင်းကနန်းချီပြီးတော့အများကြီးရှင်နော်ပေါင်းကနန်းပေါင်းများစွာနော်ဘီလီယံပေါင်းများစွာချမ်းသာတယ်တထည်ကြီးပဲဆိုတော့ဒါမှမဟုတ်နာရမင်းတထည်ကြီးကဘာဟင်ရမှာမရှိဘူးလူတဲ့နေရာမှာလည်းဘာအပိုးမတော့အကုန်မခံဘူးဘာမှလည်းအပိုးမကုန်ဘူးသူလူလားရာဒူအိမ်မှာတော့ဂျမိုင်းပေါင်းနဲ့ငါးတပါးတဲ့ကျောင်းမှာရှိတဲ့ဆိုရင်အိမ်မှာလာကဲကီလာနုဘရကဆွမ်းခေါ်တယ်နော်အာဂနုကဘတ်ဆွမ်းအာဂနုကဘတ်ဆွမ်းဆိုတာအိုးလို့ရဝေးရကြွားရတဲ့ငါးတော်ဆွမ်းမြတ်တယ်ဆွမ်းခံရနေပါတယ်မရသေးဘူးဆွမ်းခံတော့ဆမပြေသေးဘူးဆိုရင်သူ့အိမ်မှာကြွားပြီးဆွမ်းခံမရတယ်အဲ့လိုရှိတယ်နော်အဘ900အာနုကဘတ်ဟောရကီလာနုပထကဘတ်ကီလာနာဘတ်အဲ့လိုမျိုးရှိတယ်သူကအဲ့လိုမကတ်ဘူးလိုအပ်တဲ့နေရာပဲသူကလှူတာဘာမှအပိုးတွေမပောက်ဘူးနာရုံတည်းလှူတာဟိုဒီဘက်ခေကြမှာအဲ့ဒါတွေဖေးရောက်လာအကုန်လုံးအားစိတ်ထဲထင်တာတွေကိုရှောက်လာတာရှောက်လာတော့အလူဥစဉ်တို့သာသနာပြုလုပ်ငန်းလူရတန်းလဲဆိုတဲ့အပိုင်းကတကယ်ဘုရားရှင်လိုတော့ကြလှူတယ်ဆိုတာတော့မဟုတ်တော့သူတို့လို့ရှင်ရှောက်လာတာနေကုန်လာတဲ့အပိုးတွေကုန်လာပုံများတယ်ဒီမှာနာရုံတည်းကြီးကသူလှူတယ်ဆိုတာဘာမှမပောက်ဘူးအဘလူရတနေ့တနေ့သူကြောင်းအများရန်သွားတယ်လူရလို့စားလူတယ်ဒါပဲပြီးပြီအဲ့လိုလူရင်းလူရင်းနဲ့ချမ်းသာသွားတာကဘာဖြစ်သွားဆင်းရဲသွားလူလို့ဆင်းရဲတာတော့မဟုတ်ဘူးနော်တဖရားလျှောက်တယ်အဲ့ဒီမှာညစွာဖရားတပြိတော့စိတ်ထဲတိတ်ဝမ်းမပြောက်အာမရဘူးဗျာဟာတရေကြီးဘာလို့အာမရတာလဲညစွာဖရားတပြိတော့လူကျင်တာတန်ခါတော်ရှင်မြတ်တို့ဆုံးကောင်းဟင်းကောင်းလူကျင်တာဆုံးကောင်းဟင်းကောင်းမဟုတ်ရင်တော့မအလဲလက်မစားဖြစ်အောင်လူပြောလူကျင်တယ်အခုတပြိတော့လှူနေရတာပုံရည်ဖြစ်နေဇကွဲထမင်းပဲတပြိတော့လှူနိုင်တော့ရဲ့ဘာထမင်းဇကွဲထမင်းပဲဆန်လုံးကောင်းမဟုတ်ဘူးဇကွဲဆိုတာသိလားဆမ်းပိုင်းကျိုးတယ်နော်ပုံရည်ဟင်းဆိုတာကတော့ကြောက်ဘူးလားအနက်ရောင်လေနော်ကြက်တော့ကြက်တော့နဲ့တော့ရမြင်မလားအစားဝတ်သားလည်းမတတ်နိုင်ဘူးကြက်သားလည်းမတတ်နိုင်ချင်မောင်ရက်တော့မတတ်နိုင်တော့ဘာပဲလှူပုံရည်ဟင်းပဲလှူပုံရည်ဟင်းနဲ့တပြိတော့ဇကွဲထမင်းပဲတန်ခါတော်ရှင်မြတ်တွေကိုကတ်နိုင်တော့တယ်ဒီတော့တပြိတော့စိတ်မကောင်းဘူးအဲတဲ့ဒါကြီးစိတ်မကောင်းမှဖြစ်နေ။ငါဖះဟာတခုတော့ဘောမှာဝေလာမပုံနာကြီးဆိုတာဖြစ်ခဲ့ဘူးလေ။ဘုရားတော်ကဝေလာမပုံနာကြီးဖြစ်ခဲ့ဘူးလေ။အလောင်းတော်ဝေလာမပုံနာကြီးကသဘရေတကြုံလုံးကိုထုံတုံးပိတ်လှူတာ။ထုံတုံးပိတ်မိโกတိတ်လှူတာ။မိโกတိတ်ဆိုတာတခြားရင်နဲ့ထမင်းဆော့စရာမလိုတော့ဘူး။ထုံတုံးပိတ်ဆိုတာထုံရက်လောက်ပဲစားစားစရာမလိုတော့ဘူးလှူလိုက်တယ်။အဲ့လိုဝေလာမပုံနာကြီးကအကြီးကျယ်လှူပြီးတဲ့အခါမှာသူကရေစက်ချကြည့်။ရေစက်ချတော့သူရည်သက်ချတဲ့ပုံစံလေးရငါလူတဲ့အလူမှာအလူရံပုံကသီလရှိတဲ့ပုံကတယောက်ယောက်နဲ့ပါခဲ့မယ်ဆိုရင်ရေစက်သွန်းကြပါစေရေလောင်းချမယ်တစ်စက်မှမကြဘာဖြစ်လို့အဖြစ်ကဘာဖြစ်လို့ထင်တယ်မသိလားအလူရံပုံကတည်းကတယောက်မှာသီလမရှိဘူးဘာဖြစ်လို့ထင်တယ်ညာသားလားရေမကြဘူးဘာဖြစ်လို့ဟမ်ရေကြရတာမှာအဝတ်ဆုံးနေကျုံနေပိတ်ဘာဖြစ်လဲဟမ်ဝိရာရောဟောဗျာသူကတထည်အဲ့ဝီလာမပုံနာကြီးကရေစက်ချတော့ဘာမှရေစက်ကြမလား
တိလိုက်တယ်သူလူကလူကပုံကိုတွေကဘာမှဖြစ်ဘူးလေသိရမှသိလားမရှိဘူးလူသားကတော့ထုံလုံးမိတ်ကအများကြီးလူလားနာရီတရေလို့မဟုတ်ဘူးနာရီတရေအလားမလို့နဲ့တရေကြီးတဲ့စကွဲထမင်းပုံးရင်ဟင်းဆိုတော့မင်းစိတ်မပြတ်ပါနဲ့ကွာငါဖះလာဝေလာမဘုံသားကြီးဖြစ်တော့လှုပ်လိုက်တာအားမဒါရိုက်မဲ့တော့တိလားရှိတဲ့ပုံအလူကပုံကိုတယောက်မှမရှိဘူးအခုမင်းရလူကတော့စကွဲထမင်းပုံးရင်ဟင်းဆိုပေမဲ့လို့ငါဖះနဲ့တကွာအရိယာတန်ဃာတော်အရှင်မြတ်တယ်ကိုမြတ်မြတ်လို့တကယ်ပုံကိုသူမြတ်တွေကိုလှူနေရတာစေရနာမပြတ်စင်နဲ့လူဘဝဘုဒ္ဓသာကိုတတ်နိုင်သလားဗောတမလားသဘောတရားအဲ့လိုဖခင်ကအားပေးတိုက်တွန်းပါဖခင်ကတော့အားပေးတိုက်တွန်းတာပဲဘယ်သူကလာပြောနေလဲအဲနတ်ကလာပြောနေတယ်တထိမလှူနဲ့တော့လှူလို့မင်းခုလိုဆင်းရတာမလှူတဲ့ဥစ္စာတွေဘာပြန်ရတယ်လဲဘာမှပြန်မရဘူးမလှူနဲ့တော့သူလာပြောတယ်ပြောတော့နာရမတရိယသောတာပန်ဘာသာမှာတော့ဗုဒ္ဓအဝိဇ္ဇပဒါရဏဓမ္မအဝိဇ္ဇပဒါရဏတန်ခေအဝိဇ္ဇပဒါရဏလို့လာတယ်နော်ဖယားနိုင်မတုံလို့သောယုံကြည်ခြင်းရှိတယ်တရားတော်နဲ့မတုံလို့သောယုံကြည်ခြင်းရှိတယ်တန်ခါတော်နဲ့မတုံလို့သောယုံကြည်ခြင်းရှိတယ်ပြောကြတာဘောဓဘာန်လူတယောက်ကိုလူတယောက်ကတတ်မယ်ဆိုပါစို့အေးမင်းဖယားမကူကနဲ့ကိုယ်ကငါမင်းတတ်မယ်ဆိုလို့ဆိုသိရင်သိပါစို့သိရင်သိဘာမှတော့ဖယားကူပဲဘူးသူမစွန့်လက်နိုင်တတ်ရှင်တတ်ပါလားဖယားတော်ကူဝင်နေတရားဟုတ်လည်းသူမစွန့်လို့နိုင်တန်ခါဟုတ်လည်းမစွန့်လို့နိုင်အတော်ရမှာပုံကိုယ်တွေကခုံကြီးပဲအဲ့လိုရှိတယ်နော်အဲ့ဒါတော့ဟာငါအကောင်းမှတ်လို့နားထောင်နေပါဒီနေ့ငါလာပြီးတော့ပါဒနာတော်ကနေဘုရားဆုံးမကဆန့်ကျင်တဲ့စကားတွေငါလာပြီးတော့လေသွားရမယ့်ဒီကနေ့ငါရင်အမနေနေတယ်နတ်ကိုဘယ်သူနေထုတ်လိုက်ခြေကြီးကနတ်ကိုလူကနေထုတ်လိုက်တယ်ခုခေတ်လူတွေကနတ်ကိုသင်ဘလောက်ကြောက်တယ်နော်နေထုတ်ပြဝေးပါသေးတယ်ဟုတ်လားကတော်ဝဲမပြောဝဲအုံးဝဲတော့တောင်းမှန်းပြီးနေရတယ်ဟုတ်လားကောင်းကောင်းမွန်မွန်နေတော်မူပါဆိုလို့ဥမာနော်နာရီမန္တရေကနှိမ့်ထုတ်လိုက်တယ်အဲ့နတ်ကနော်မင်းသာသနာတော်ပြင်မသာသနာတော်ကဆန့်ကျင်ပါပြတဲ့စကားတွေငါလာပြောနေတယ်မင်းငါ့ရင်နေတယ်သွားခုတခါတော့ဆိုနှိမ့်ထုတ်လိုက်တယ်နတ်ကဟာအဲ့နတ်တခါတော့အဲရနဲ့ဆင်းသွားတယ်သူငါ့ဟောအဲ့သူဘိမားနဲ့ဆင်းပြီးတော့ကလေးတွေလာဆိုပြီးသွားနတ်ကကလေးတွေရှိတယ်အဲ့မှာအဲ့တော့အဲ့ဇလန်နဲ့မှာလာနော်နတ်ကလေးရှိတယ်တဲ့ဗျလာတော့သူမျိုးစောနာမည်ကြီးသွားတာမျိုးစောနာမည်ကြီးကျုပ်နေစရာဘုံပြောက်လာတော့နတ်တစ်ခါဆိုနေလာတွေ့နော်လူတွေမှဒုက္ခတာပုံနေစရာမရှိဘူးနတ်လည်းနေစရာမရှိဘူးဒုက္ခရောက်တယ်နတ်တော့ကလည်းပြည့်တယ်မျိုးသောနတ်မင်းကြီးနာရမထရေးကြီးကိုပြောပြပါဦးကျုပ်နေစရာမရှိလို့ပါဆိုတော့ဟာငါမင်းဘယ်လိုလုပ်လိုက်တာတော့ဒီလိုဒီလိုပြောလိုက်တာပဲဟာမင်းကဖယားတပည့်အရိယာတော်ကနာရမထရေးကြီးကိုသွားပြတာငါမပြောရဲဘူးငါလည်းကြောက်တယ်ငါလည်းကြောက်တယ်ငါလည်းမပြောရဲဘူးမင်းကစရုမာတဲ့နတ်မင်းကြီးလျှောက်သွားရမရနေပြီကိုဆိုရတာသူတို့မရနေမင်းလေးရောက်တယ်နမင်းကြီးတို့လောက်ကြပါအောင်ကျုပ်ကဲပါအောင်ဒီစရာလည်းမရှိခူခွေးရမယ်အကူရမယ်ကလေးတွေနဲ့ဒုက္ခရောက်နေလို့ပါနားလည်းပသတိကိုတောင်းမှပေးပါအောင်ဆိုတာမင်းဘာလို့လိုက်တာလဲဒီလိုဒီလိုပဲဟာတော်တော်မိုက်တဲ့ကောင်ပဲမင်းကလည်းငါတို့လည်းမပြောရဲဘူးတို့ထာမှာသာမင်းဆိုတာတော့ရှိတယ်အဲ့ဘုကညံကြီးတယ်ဟလားသာမင်းစီသွားသာမင်းစီသွားတိုင်းနဲ့အရှင်သာမင်းလောက်ပါအောင်အရှင်သာမင်းဘာတော့အကူရမမြင်တော့ဘူးဟလားတို့ဒုက္ခရောက်လာလို့ပါလောက်ပါအောင်ဆိုတော့ဒီသားမင်းကလည်းဟာမင်းဘာလုပ်လိုက်တာတော့ဒီလိုဒီလိုပြောလိုက်တော့တော်တော်မိုက်တာပဲမင်းငါလည်းဒီတိုင်းတော့သွားမပြောရဲဘူးဒါပေမဲ့တော့ငါမင်းကိုနီးတစ်ခုပဲလည်းမင်းငါပြောတာလည်းလိုက်လို့မလားဟောလိုက်လို့ပါမယ်အနာရမင်းတည်းကြီးမှာတဲ့ခုခေတ်လိုဘာမှမရှိတော့မြေကြီးရတာမြေကမ်းပေးမြေထဲမှာမြုပ်ထားတဲ့ဈေးပစ္စည်းဥစ္စာဆက်ရှိကလေးပြောသွားရှင်မျောသွားတယ်ဆွေတွေကနော်ဟောဟိုကုံငယ်တွေကချီးသွားတာလည်းဆက်ရှိကလေးဘာဖြစ်သွားလဲပြန်မဆက်ကြအဲ့ဒါအယောက်စားတဲ့ပြန်ရအောင်လုပ်ပေးလိုက်တစ်ထည်ကလှူချင်တာလှူချင်တိုင်းလှူလို့မရဘူးပြည့်စုံမရှိတော့အဲ့ဒါတွေပြန်ရအောင်လုပ်ပေးပြီးဘာနာစိုးရအောင်ဘာနာစိုးဆိုတာစရင်ခိုင်ပဲနော်စရင်ခိုင်ဘာနာဂါရီကဘာနာစိုးရအောင်ဆောင်းပြီးမလုပ်ပေးလိုက်လုပ်ပေးပြီးတော့မင်းပြန်တောင်းမှန်လိုက်ရမယ်လို့ပြောနီလန်းပေးလိုက်တယ်အဲ့ဒါအဲ့ဒီလာနဲ့သွားတယ်ပြီးတော့သူကဘာနာစိုးရအောင်ဆောင်းပြီးတော့အဲ့ရင်မျောသွားတဲ့ပြည့်စုံစာဆက်ချက်ကလေးကိုလက်နက်ကသမုဒ္ဒရာနဲ့ပြန်ဆဲပြီးတော့ပေးတယ်သူလူရောက်ဆောင်းလာတာပါဟိုအကြီးမရတော့သာလိုက်တောင်းပြီးတော့စရင်အင်းနဲ့တကွလိုက်တောင်းပြီးတော့တရေကြီးကိုပြန်ပေးပြီးတော့အဲ့ဘန္နာစိုးကတရေကြီးကျုပ်ကိုသိသလားဆိုတော့ဟာမသိဘူးဘာဖြစ်လို့ဘာလဲမင်းပြောရတော့ဘူးလားကျုပ်ကတော့တစ်ချိန်လုံးကဒီတကားစောက်ဒါလေးခုရောက်တကားမဆုံးနဲ့နတ်ပေါ့လေရှင်တရေကြီးအဲ့လိုပြောလိုက်လို့တရေကြီးတင်ထုတ်လိုက်လို့ပို့ဒီရင်ထွက်သွားတယ်နတ်ပါကျုပ်ဒါလို့ဆိုကျင်တတ်ပြီလားပြန်ပြီးနေခွင့်ပြုပါဆိုတော့အေးနေခွင့်ပြုပါတယ်ကွာကောင်းပါပြီမင်းအရာနောက်ဒီလိုမလုပ်နဲ့ကောင်းမို့နေပေါ်ဆိုသူနေခိုင်းလိုက်တာထူးဆန်းတာပေါ့နော်အဲ့နောက်ကိုခေါ်ပြီးတော့ဖခင်ဘယ်ရောက်သွားလဲအဲ့နောက်ခေါ်ပြီးတော့ဖခင်စီကိုသွားကြတယ်နော်အနာရောတစ်ထည်ကြီးနဲ့အဲ့နောက်
ကျွန်တော်အိုက်တန်နေပဲတော့ဗျာလားတော်တော်စားစားရတဲ့အချိန်ကုန်ပါအဲဘောရုံကတော့လူကနှက်ကိုနေထုတ်တာအခုကတော့လူကနှက်ကိုကြောက်နေရတယ်အဲလူတွေကဒီလားမရှိဘူးကြောက်ရတယ်လူတွေကဒီလားမရှိဘူးလို့ရှင်ရတယ်လို့နေတာခါတော့နှက်ပြန်ကြောက်နေတယ်နာရင်သတိဆိုတော့တော်တာပါလေတော်တော်ပါတော့ဒီလားပြည့်စုံတဲ့ပုံပေါ်နော်အဲ့တော့နာရင်သတိကနှက်မကြောက်ဘူးနှက်မကြောက်ဘူးသူဟာမနှက်နေထုတ်လိုက်တယ်တော့ရတယ်ခရဝဲအုံဝဲနဲ့နှက်မမလေးဒီတကားမှာစောင့်ပါအောင်လို့ပြင့်မထားဘူးနော်ว่าเราดูแน่ตัวบ่มันเนี่ยแหละบ่รู้เลยมันเนี่ยจ้าอีมาวซะดูซะเสียบ่ด้วยล่ะเอาดิเนาะดูมวยมงคลอ่ะอืมอาจารย์น่ะได้ชื่อเลยป่ะจ้าแล้วเราก็ดีไปเลยไปต่อจองซุต่อไปแล้วทีนี้ซาไปแล้วซาอัตติเดี๋ยวซุสมมั้ยเนาะป๊อกสมป๊อกสมไปต่อYeah.
င်မယတန်ရှင်ချင်းလာချမ်းသာရဗလာညာမြညာဆွမ်းလူရာကြောင့်ငါမျိုးတကိုကြီးလာစွာ